မင်္ဂလာမနက်ခင်ပါရှင်နေပြည်တော်မူလဝတ္တနယ်ဆလဗီရာညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်ဧပြီလ10ရက်နေ့မနက်9နာရီကျေထုတ်ပြန်တဲ့မူလဝတ္တသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေဆုံးမှုချိန်များမှာနေပြည်တော်မှာ29ဒီဂရီဆယ်စီယပ်87ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂြိုလ်မှာဖဲ့ဝင်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာတိမ်အထင်အင်းဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နယ်ကျန်ဘင်္ဂလားပင်လယ်ော်တို့မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိမ်အထင်အင်းမှာတိမ်တူထက်နေပြီးကျယ်ဒေသတွေမှာတိမ်နှဲငယ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေကတော့ဘင်္ဂလားပင်လယ်ော်တောင်ပိုင်းမှာတိမ်အထင်အင်းဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်နယ်ကျန်ဘင်္ဂလားပင်လယ်ော်တို့မှာတိမ်နှဲငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနှဲငယ်မှာလှိုင်းတင့်တင့်ရှိပါမယ်။လှိုင်းမြင့်မှာမြမကံယူတဲ့တခြားနယ်ကဲလွန်ပင်လယ်ပြင်တို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကလာဒေသကြီးထပ်ပိုင်းနဲ့ရှေ့ပြည်နယ်တို့မှာနေရာကျဲကျဲနဲ့စကလာဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ဆုံရွာပြီးရခိုင်ပြည်နယ်အေရီတန်းဒေသကြီးရန်ကုန်တိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထင်အင်းဖြစ်ထွန်းကမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်အမြင့်ဆုံးမူချိန်မှာ39ဒီဂရီဆယ်စီယပ်102ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်နှဲငယ်ဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်အထင်အင်းဖြစ်ထွန်းပါမယ်။အမြင့်ဆုံးမူချိန်မှာ44ဒီဂရီဆယ်စီယပ်118ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကလာဒေသကြီးထပ်ပိုင်းရှမ်းပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှနေရာကျဲကျဲမိုးထစ်ဆုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။